COVID-19 ရောဂါဖြစ်ပွားမှုကာလအတွင်းအလုသမားအခွင့်အရေးတောင်းဆိုမှုတွေထက်အလုသမားအင်အားလျှော့ချမှုနဲ့ဆက်ယုံပိတ်သိမ်းတာတွေကြောင့်တိုင်ကြားတဲ့အလုလက်မဲ့ပြဿနာတွေကပိုများနေပါတယ်။အလုရှင်အလုသမားအငင်းပွားမှုအများစုကိုတော့မြို့နယ်အဆင့်ညှိနှိုင်းဖြန့်ဖြေးအဖွဲ့တွေနဲ့ပြီးပြတ်အောင်ဆောင်ရွက်ပေးနေတယ်လို့အလုသမားလူမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနတာဝန်ရှိသူကပြောပါတယ်။ဒီကာလမှာတော့ညင်းပွားမျိုးစားဒီကတော့အလုတီလေးလူသားအင်အားလျှော့တာတွေတဲ့မလား။အလုတ်ဘူပါဘောနော်အလုတ်ကထုတ်တာလုတ်တိုင်းရဆော့တယ်အရာဒါတွေကအများဆုံးပဲလေချန်နဲ့အနေဆိုင်ဒီခါလာတော့မင်းင်းနဲ့များပြေးလဲပါလေတချို့တွေကတော့ခွန်မာဒီအဖွဲ့ကမိုက်ကောင်စီတီရောက်တဲ့လူရှိတယ်ညီတိုင်းပြန်ပြေးလမ်းကြောင်းအနေဘလို့လာတယ်ဆိုပေမဲ့တတ်မှတ်တယ်ဟာလာရရရတိုင်းတယ်တော့တင်တာကြည့်ကြပဲဆော့ရပြီးတဲ့ကပြေးနေမှုများပါတော့လက်ရှိကာလမှာအလုတ်ရှင်အလုတ်သမားအငင်းပွားမှုတွေကအလုတ်ထုတ်ခံရတာတွေများနေတယ်လို့အလုတ်ပြန်လည်ရရှိဖို့ကလည်းခက်ခဲနေတဲ့ကာလဖြစ်ပါတယ်လုတ်ထုတ်ခံရတဲ့အမှုတွေမှာဆိုရင်တော့ရောကြီးနစ်နာကြီးရရှိတာရှိတယ်လို့လုပ်ငန်းရှင်ပြည်ရာတွေကြောင့်လောက်ခလာစားပဲမရရှိတဲ့အလုပ်သမားတွေလည်းများစွာရှိနေပါတယ်။တချို့လုပ်ငန်းရှင်တွေက COVID-19 ရောဂါဖြစ်ပွားမှုအပေါ်ခွင့်ကောင်းယူပြီးတော့အလုပ်သမားတွေကိုဥပဒေပါရပိုင်ခွင့်တွေကိုတောင်ပေးချေခြင်းမရှိပဲအလုပ်ထုတ်နေတဲ့အခြေအနေတွေလည်းရှိနေတယ်လို့အလုပ်သမားတမကတွေကပြောပါတယ်။လက်တလုံးလုံးနေတဲ့ပိတ်နေတယ်ဆိုတော့စိတ်ယုံနေ short နေတယ်ဆိုတော့စိတ်ယုံနေကုန်ချမ်းမရဘူးဆိုစိတ်ယုံနေလေးစားလိုက်လို့ရှိရင်အများအားဖြင့်ဒါမျိုးတွေတွေ့ရတယ်ဥပဒေတိုင်းမလုံးချင်တဲ့အခါကျတော့ဒီက COVID-19 ကအကောင်ဆုံးဒီကဘာယူပြီးတော့ပြောင်းနေတဲ့ဟာကိုပြောင်းသွားတယ်ပေါ့နော်ကျမတို့လည်းဘလောက်တောင်စဉ်းစားလဲဆိုတော့ဒါတွေကိုသူတေသနာစာတမ်းလိုပုံစံမျိုးပေါ့နော်လုံးဝလိုက်လေးလာမေးညံပြီးတော့ထုတ်ပြန်ရင်ကောင်းမလားလို့တောင်မှစဉ်းစားနေတယ်ဘာဖြစ်လို့လဲဆိုတော့အလုပ်သမားတွေဟာအကြောင်းပြချက်အောက်ပါလीဥပဒေပါရပိုင်ခွင့်ကြီးအကုန်လုံးဆုံးရှုံးသွားတယ်ပြောလိုက်ရင် COVID-19 ကြောင့်ကုန်ရမ်းမရချောင်ဆိုတဲ့စကလုံးရဲ့အောက်မှာတခြားဥပဒေတွေကသူတို့ဘာမှလုံးလို့မရအောင်လွတ်သွားတဲ့အတွက်ဒါမဖြစ်သင့်ဘူးကျွန်တော်မြင်တယ်အလုတ်ရှင်အလုတ်သမားအငင်းပွားမှုတွေကိုအလုတ်သမားရေးရအငင်းပွားမှုဖြစ်ရှင်ဥပဒေအရညွန့်နဲ့အစဉ်ညင်တိုင်းဖြန့်ပြေးရေးအဖွဲ့တိုင်းအဆင့်ခုံသမားရေးအဖွဲ့ပြည်တော်စုအဆင့်ခုံသမားရေးကောင်စီတို့နဲ့အဆင့်ဆင့်ဆုံးဖြတ်ညင်တိုင်းဖြစ်ရှင်နေတာပါဒီ COVID-19 ရောဂါဖြစ်ပွားမှုကာလအတွင်းမှာပြီးခဲ့တဲ့ဇန်နဝါရီလကနေ AB လကုန်အထိဆုံးဖြတ်ပြီးစီးခဲ့တဲ့အမှုပေါင်း400ကျော်ရှိခဲ့တယ်လို့အလုတ်သမားဆက်ဆံရေးဦးစီးဌာနစီးရင်တွေအရသိရပါတယ်ကျွန်မစာကြည့်ပါ